ဖြစ်နေတဲ့တွေ့တတ်မဲ့ဖို့သဘောကိုတော့တဏှာလို့ခေါ်တယ်နော်။ရင်ပါများစွာထက်ခါပြည့်ပြီးခိုင်မြဲတဲ့အဆင့်တို့ရောက်နေတဲ့တွေ့တတ်မဲ့မှုကိုတော့ဥပါဒံလို့ဒီလိုတောင်းထားတယ်နော်။ဒီတော့ဒီဥပါဒံတဏှာနဲ့ဥပါဒံဒီဘာကိုအကြောင်းခံပြီးဖြစ်တယ်လို့မေးရင်တော့သန္တရာဝတ်ကိုလက်ပတ်စေတတ်တဲ့အထက်မှာအဝိဇ္ဇာကိုအခြေခံကြတယ်နော်။ဘယ်လိုအဝိဇ္ဇာအခြေခံလဲ။ဦးဇင်းတို့ဒီတစ်ပတ်တော့မဟာဗရုမပိစိကဗုဒ္ဓအကြောင်းလေးနည်းနည်းပြောကြရအောင်နော်မဟာဗရုမပိစိကဗုဒ္ဓအလောင်းပေါ့ဘဝတစ်ခုမှာကာမိတုမိစ္ဆာဇာရကံလေးတွေလက်သွက်ပြီးအဲဒီအကုသိုလ်ကံကြောင့်ငရဲရောက်ငရဲကနေကျွတ်လာလို့တော့အမျိုးသမီးဘဝရောက်တော့မွေးလာတဲ့ကဒီကလေးကိုမိဘတွေကအမတန်မုန်းရတယ်မိဘဆိုတာဒါသမီးအမတန်ချစ်တယ်ဒါပေမဲ့မိဘတွေကဒီသားသမီးကိုမချစ်ဘူးမဟုတ်ဘာဖြစ်လို့ဒီကိစ္စစဉ်းစားကြည့်လိုက်ကာမိတုမိစ္ဆာဇာရလုပ်ငန်းတွေကိုလက်သွက်နေတဲ့ပုဂ္ဂိုလ်တယောက်ကိုလူများအပေါင်းကချစ်တယ်လို့မဟုတ်လားလူများအပေါင်းမုန်းပြီးတဲ့ကံကိုသူကပြုစုပြုထောင်ထားခဲ့တယ်အဲ့ဒီကံရဲ့အရှင်ကြောင့်ငရဲကကြွလာပြီမဲ့လို့ဒီဝတ်တွင်းလေးကမကုံတဲ့အချိန်ခါကျတော့မိဘတွေကလည်းမုန်းတယ်တထေသမီးပဲအချိန်တိုင်းအရွယ်ရောက်တော့အမျိုးတို့အနွယ်တို့ဖြစ်တဲ့တထေသားတို့နဲ့လက်ထပ်ထင်းများပေးလိုက်တယ်အဲ့ဒီတထေသားကလည်းဒီကလေးမလေးကိုအမတန်မုန်းတယ်ရောက်ခမတွေကလည်းဒီကလေးမလေးကိုအမတန်မုန်းကြတယ်ဒီနေ့တော့တောင်ထိပ်ပွဲတစ်ခုကြုံပြီဆိုကြတော့တောင်ထိပ်ပွဲတစ်ခုကြိုက်ရင်တို့ဇနီးမောင်နှံနှစ်ဦးအတူပျော်နှွှဲရ၄ရက်ဆိုတဲ့ဥတီချက်နဲ့ညှို့လင်းချက်ထားဒါပေမဲ့လို့အင်းရှင်ယောက်ျားလုပ်တဲ့ပုဂ္ဂိုလ်ကအကြအမျိုးသမီးတူခေါ်ပြီးတော့တောင်ထိပ်ပွဲမှာတောက်ပြီးပြောသွားဒီเจ้าရာကိုအိမ်မှာခိုင်းစေနေတဲ့ပုဂ္ဂိုလ်တွေထမ်းမှတက်ဆင့်ကြားရတဲ့အစိတ်ထဲမှာဘယ်လိုဖြစ်သွားလဲအဲဒါရေဝလှမ်းတဲ့ထိုးတယ်လို့ပဲလို့စာထဲမှာတော့ပါတယ်ဟုတ်မဟုတ်တော့မပြောတတ်ဘူးနော်ဖြစ်ဖို့တဲ့ပုဂ္ဂိုလ်တွေတော့နားလည်နေတယ်ထင်တယ်အဲဒီပုံစံစနစ်နဲ့ဆိုတော့အိမ်ရှင်အောင်ကြားထိုင်ဆင့်ကပ်ပြီးတော့အတနာခံတယ်ကျမကိုဆွလွတ်တဲ့ဆွလွတ်ထိုက်တယ်ဆိုလို့ရှိရင်လည်းဆွလွတ်လိုက်ပါမိဘအိမ်မဲပြန်သွားပြစေပေါင်းတင်ထိုက်တယ်ဆိုလို့ရှိရင်လည်းပေါင်းတင်ဆက်ဆံပြီးဒီပါဒီလိုတော့အပြုတ်မှုမျိုးမပြုတ်လို့ကိုတောင်းပါတယ်တောင်းမှလိုက်တဲ့အချိန်ကကျတော့အင်းရှင်ယောက်ျားလုပ်တဲ့ပုဂ္ဂိုလ်ကလည်းအနည်းငယ်တော့သနာသွားတယ်နဲ့တူပါတယ်ကဲနှစ်ဖက်ကြိုင်တို့တောင်းထိပ်ပွဲအတူတူသွားကြဆိုပြီးတော့ပညာဆင်ကြဖို့အမိန့်ပေးလိုက်အဲ့ဒီစကားလေးကြားလိုက်တဲ့ဝန္တာအာရနဲ့ချွေးတလုံးလုံးနဲ့ကျင်းလဲဆင်လိုက်တာချက်လိုက်ပြုတ်လိုက်ကြောလိုက်ကြောလိုက်နော်တောင်းထိပ်ပွဲသွားတော့မဲ့အချိန်ရောက်တော့လာခွန်တို့နဲ့မိဘကြောင့်ကနေစောင့်နေလိုက်တာနောက်တော့သတင်းကဘာဖြစ်လာလဲဘာသာကြောင့်ကအချမ်းအမျိုးသမီးတူခေါ်ပြီးသွားလေဆိုတဲ့ဒီသတင်းကြားရပြန်တာကဲဒီကြီးတော့သိရမယ်ဆိုပြီးတော့ယထာဘောဒီစားဝယ်တောက်ဖွယ်ပစ္စည်းဝတ္ထုအစုစုတွေအကုန်လုံးတင်ပြီးတော့နောက်ကနေယထာနဲ့လိုက်တာပဲလိုက်တော့ဒီနေ့မှာခန္ဓာမရဏတောင်မှာနိရောဓသမဘဝင်စားတော်မူပြီးလို့နိရောဓသမဘမှာထတော်မူတဲ့ပြစ္ဆေကဗုဒ္ဓဘုရားတဆူကလည်းဒီနေ့လောကမှာငါဘယ်ပုဂ္ဂိုလ်ကိုချီးမြှောက်ရမလဲလို့လှမ်းမြောက်ပြီးကြည့်လိုက်တော့ဒီမျိုးကောင်းသမီးလေးတွေ့တွေ့။ဩငါကဲ့သို့ပြစ္ဆေကဘောဓိဉာဏ်ကိုသုတုပန်းထားတဲ့ပုဂ္ဂိုလ်တူအကျိုးပေးနေတဲ့အကုသိုလ်ကံတွေကိုကိုယ်အောင်ငါသွားဆောင်ရွက်ပြရင်တော့ကောင်းပါပဲ။သို့တော့ငါကသူ့ကိုသွားချီးမြှောက်မယ်ဆိုရင်ငါချီးမြှောက်တဲ့ဉာဏ်ကိုသူခံနိုင်ပါမလားဆိုပြီးလှမ်းမြောက်ပြီးသူ့ရဲ့ဟရိယဝတ္ထုအတွင်းမှာတည်ရှိနေတဲ့စိတ်အစဉ်ကိုလှမ်းမြောက်ကြည့်လိုက်တော့ငါရဲ့ချီးမြှောက်မှုကိုခံနိုင်တဲ့စွမ်းအားရှိတယ်။ဘာပြောတာကိုကတော့ပြီးအလှခံမှသူလှူပါမလားမလှူဘူးလားဒါလှမ်းကြည့်ရသေးတယ်မလှူဘဲနဲ့သွားချီးမြှောက်နေပြန်တော့လေအပူပဲပေါ့အရှင်ဗျာတပည့်တော်ကတော့နည်းနည်းအလုပ်ကိစ္စလေးတွေကလည်းအစင်မပြေဖြစ်နေလို့တိခါမအောင်ဆိုတဲ့ပုံစံမျိုးဖြစ်နေရင်မဟန်ဘူးဟုတ်တယ်ဟုတ်လားဒီတော့တရားတရားလေးရဲတောက်နေတာကိုမြင်လိုက်တော့အရှင်ပြည့်စေကဘုရားကလည်းဇံပင်ညဝင်စပြီးကောင်းငင်ကြီးပြီးဒီအမျိုးသမီးလေးလာတဲ့ယထာနဲ့တူယူအရမှကောင်းငင်ကအဆင်းပြီးတော့ဆုံးကကြွလာတော့အမျိုးကောင်းသမီးလေးကလည်းပြည့်စေကဘုရားအရှင်မြတ်ကိုမြင်သည်နဲ့ဒီကနေ့ထက်တရားတရားအပြည့်အဝနဲ့ယထာဘုရားကြီးခန့်မြန်မြန်ဆင်းအရှင်ပြည့်စေကဘုရားရဲ့တပိတ်ကြီးကိုယူတပိတ်ယူပြီးတဲ့အခါတပိတ်ထဲမုံမြတ်တဲ့ဆောင်းခဲပဲဘောဇင်ကြီးအပြည့်ထက်စားဝတ်တော့ပဲအပြည့်ပါလာတာဟုတ်
ပြည့်ထက်ပြီးတဲ့အခါကျတော့မှအောက်ကကြာပန်းဘုံမှာကြာပန်းနေခံပြီးတော့အရှင်ပြည့်စိတ်ကဘုရားကိုတပိတ်ဆက်ကတယ်တပိတ်ဆက်ကပြီးတော့တပိတ်ပေါ်မှာကြာပန်းတစ်စီးထပ်ပြီးတော့တင်ပြီးတော့မှသူကဆူတောင်းတယ်အဲ့ဒီဆူတောင်းကပြောခြင်းလို့နော်ဆူတောင်းတော့သူကဘာဆူတောင်းလဲဆိုတော့လက်ရှိသူကအမျိုးသမီးဘဝသူနာကြည့်နေတယ်အမျိုးသမီးဆိုတာဆရာတော်ရှင်မင်းတို့ရဲ့မြမငယ်ပင်ဖြစ်ခြင်းဖြစ်ပါစေစကြဝဠာမင်းရဲ့သမီးငယ်ပင်ဖြစ်ခြင်းလည်းဖြစ်ပါစေယောက်ျားရဲ့အလိုဆန္ဒကိုသာလိုက်ပါရတဲ့သဘောရှိတယ်လို့သူကဒီလိုနှလုံးပိုက်ထားအဲဒီလိုနှလုံးပိုက်တဲ့အတွက်သူ့ဘဝတစ်ကြောက်မှာအမျိုးသမီးဘဝဖြစ်ရလို့ခံစားကြရတဲ့ဒုက္ခဒဏ်ကြက်ကလေးတွေကိုသူကတော်တော်လေးရင်းနှီးအောင်နာထားတော့အမျိုးသမီးဘဝကိုသူအလိုမရှိဘူးအလိုမရှိဘဲနဲ့သူကဒီကောင်းမှုကြောင့်ဖြစ်လျာဘဝဌာနတိုင်းမှာယောက်ျားဖြစ်ပြစီဆိုတဲ့ဒီစုတောင်းတယ်တစ်ချက်ယောက်ျားလို့အတိမှားနေတဲ့သဘောကအဝိဇ္ဇာနော်ပရမတ္ထသစ္စာနယ်ဘက်ကပြောတော့ယောက်ျားမိန်းမပုဂ္ဂိုလ်တ တဝလူနာဗြဟ္မာဆိုတာမရှိပါဘူးယုတ်တရားအစွတ်ပုံနံတရားအစွတ်ပုံလို့သိရင်လည်းထိုအတိမျိုးကိုမှန်တယ်လို့ပြောရတယ်အကြောင်းတရားအစွတ်ပုံအကျိုးတရားအစွတ်ပုံတွေပဲလို့သိရင်လည်းထိုအတိမျိုးကိုမှန်တယ်လို့ပြောရတယ်အနိစ္စတရားအစွတ်ပုံဒုက္ခတရားအစွတ်ပုံအနတ္တတရားအစွတ်ပုံတွေပဲလို့သိရင်လည်းထိုအတိမျိုးကိုမှန်တယ်လို့ပြောရတယ်အဲ့ဒီပုံစံအနေနဲ့မတိပဲပြောင်းပြန်လှန်ပြီးတော့ယောက်ျားမိန်းမပုဂ္ဂိုလ်တ တဝလူနာဗြဟ္မာစသည်ဖြင့်သိခဲ့ရင်ထိုအတိမျိုးကိုတော့မှားနေတယ်အဲ့ဒီအတိမှားမှုအခြေခံပဲနော်ဒီတော့အခြေခံလိုက်တဲ့အခါကျတော့ယောက်ျားလို့အတိမှားနေတဲ့သဘောလေးကအဝိဇ္ဇာထိုယောက်ျားဘဝကိုတွေ့တက်မဲ့တဲ့သဘောကတဏှာစိတ်ကပ်ပြီးဆွဲနေတဲ့သဘောလေးကဥပါဒံဒီအဝိဇ္ဇာတဏှာဥပါဒံသုံးခုခြံရံပြီးတော့မှအရှင်ပြည့်စေကဘုရားအားဆွမ်းလွတ်ခြင်းဆိုတဲ့ကုသိုလ်စေရနာသင်္ခါရတရားတွေကိုပြုစုပြောထောင်လိုက်စေရနာဥဆောင်နေတဲ့စိတ်စိတ္တိတွေပေါ့နော်မနောဒရဥစ္စာဇောခုနှစ်ကျင့်အနေနဲ့လူဘဝထုပစ္စည်းစုကိုအာယုံယူလည်းမနောဒရဥစ္စာဇောခုနှစ်ကျင့်အနေနဲ့တရားယုံကြခြင်းလည်းကြမယ်ပေါ့နော်ဖြစ်မယ်အလူကံဖြစ်တဲ့သစ္စေကဘုရားအရှင်မြတ်ကိုအာယုံယူပြီးတော့လည်းဒီမနောဒရိကဇောဝတိစိတ်အစဉ်ဖြစ်တယ်ရေစေသောကုသိုလ်စိတ်စေတနာတွေကိုအာယုံယူပြီးတော့လည်းနောက်သောမနောဒရိကဇောဝတိကုသိုလ်စိတ်အစဉ်ထက်ခါဖြစ်နေပါတယ်အဲ့ဒီမနောဒရိကဇောဝတိစိတ်အစဉ်တွေဒီရေပုံရအဖြစ်ပေါ့နော်စိတ်စိတ္တိ34လုံးကရှိတယ်ဒါပညာအုပ်စုပညာနမစိတ္တိနဖယစိတ္တိက73လုံးသောကနာသာရဏစိတ္တိက19လုံးပညာကြီးတစ်လုံးပေါင်းလိုက်ရင်အတိစိတ်တစ်လုံးပေါင်းလိုက်တော့34ပေါ့34မျိုးသောစိတ်စိတ္တိကလေးတွေသင်္ခါရတရားလေးတွေဖြစ်ပေါ်လာတယ်ပြုစုပြုထောင်လိုက်တယ်ဒီသင်္ခါရတရားတွေကအနိစ္စဖြစ်နေတဲ့အတွက်ဖြစ်ပြီးတာနဲ့ချက်ချင်းချုပ်ပြသွားတယ်ချုပ်ပြပြီးမဲ့လို့ဝိပဿတရားတွေလို့ယုံနာတဏ္ဍအစင်မှာသုံးတစ်ခုသောစွမ်းအင်ကိုမမြုပ်နှံပဲချုပ်ပြသွားပြီးတော့မဟုတ်ဘူးနောက်တစ်ချိန်ခါမှာသူမျှော်လင့်တောင့်တနေတဲ့ယောက်ျားဘဝဆိုတဲ့ခန္ဓာ၅ပါးကိုဖြစ်စေနိုင်တဲ့စွမ်းအင်ကမ္မတတ္တိလေးကိုယုံနာအစင်မှာမြုပ်နှံပြီးမှသာလျှင်သူကချုပ်ပြသွားတယ်အဲ့ဒီစွမ်းအင်ကမ္မတတ္တိလေးကတော့ကံပေါ့နော်ဒါကတော့ကမ္မပစ္စည်းပိုင်းပဲဘုရားတို့ဒီစေရနာသင်္ခါရနဲ့ကမ္မဘဝကိုကျမ်းဂန်မြောက်မှာတော့ဤမျိုးမျိုးနဲ့ခွဲပြပါတယ်ဘုရားတို့ဒါနတစ်ခုပြုတော်မယ်ဆိုကြပါစို့နော်ဒါနတစ်ခုပြုတော်မယ်ဆိုရင်မပြုမီရှေ့ပိုင်းနှစ်နဲ့ချီပြီးတော့ပဲဖြစ်စေလနဲ့ချီပြီးတော့ပဲဖြစ်စေရက်နဲ့ချီပြီးတော့ပဲဖြစ်စေနိုင်နဲ့မိနစ်နဲ့ချီပြီးတော့ပဲဖြစ်စေပေါ့နော်ဒါနပြုဝရအတွက်ဥတည်ပြီးတော့ဆောင်ရွက်နေတယ်အဲ့ဒီချိန်ခါမှာပုဗ္ဗစေရနာခေါ်တဲ့နော်ကုသိုလ်စေရနာတွေများစွာဖြစ်တယ်အဲ့ဒီကုသိုလ်စေရနာတွေကိုတော့သင်္ခါရလို့ခေါ်တယ်အလူကံပုဂ္ဂိုလ်ရဲ့လက်မှမိမိလူပဲဝတ္ထုပစ္စည်းစုကိုထည့်သွင်းပြီးအနှင်းလှူဒန်းလိုက်ပဋိဋ္ဌာပကစေရနာခေါ်တယ်အဲ့ဒီအခိုက်ကိုတော့ကမ္မဘဝကံဆိုပြီးဒီလိုသုံးတယ်နော်ဒါကခွဲရန်တစ်မျိုးနောက်တစ်မျိုးကတော့ဒီလိုမနောဒရိကဇောဝတိစိတ်အစဉ်တွေဖြစ်တဲ့အခါမှာအကျိုးပေးတဲ့ကပိဿဒရဝိတိတွေကအကျိုးမပေးလို့နော်ပရိသဏိစတဲ့အကျိုးကိုမပေးနိုင်ဘူးဘုဒ္ဓကျိုးတော့ပဲပေးတယ်ကိုကတော့ပရိသဏိအကျိုးကိုကရဏထားပြောနေတော့ပရိသဏိကျိုးကိုပေးနိုင်တဲ့တွားရှိတာကမနောဒရိကဇောဝတိစိတ်အစဉ်တွေပဲဖြစ်တယ်ဒီမနောဒရိကဇောဝတိစိတ်အစဉ်တွေထဲမှာတောင်မှပိဿဒရဝိတိရဲ့နောက်မှာဆက်လက်ပြီးဖြစ်ပေါ်လာတဲ့
စေတသိက်ဝတ္တကမနောဒရဝိတိသုဒ္ဓမနောဒရဝိတိတွေတော်များများအကျဉ်းများများဖြစ်ကြပါတယ်အလားတူပဲသောတာဒရစတဲ့ပစ္စဒရဝိတိတွေနောက်မှာလည်းပုံစံတူပဲအဲ့ဒီမှာ9ကြိမ်မြောက်တော့ကစပြီးတော့ဖြစ်တဲ့မနောဒရဝိတိကဒါရင်ပရိသဏိကျုပ်ကိုပြည့်နေဆိုတာရှိတယ်လို့ဒီလိုသတ်မှတ်ချက်ရှိတယ်ရှင်းပိုင်းဝိတိတွေမှာရှိတဲ့ဇောတိတိအစဉ်အဝတိအမကောင်းသေးတဲ့အတွက်ပရိသဏိကိုအကျိုးကိုပြည့်နေတဲ့စွမ်းအားမရှိသေးဘူးခုတော့ပရိသဏိအကျိုးကိုပြည့်နေတဲ့စွမ်းအားရှိတဲ့ဇောတိဆိုကြတယ်နော်အဲ့ဒီဇောတိတွေကရှင်းဇော6ကြိမ်ကိုတော့သင်္ခါရလို့သုံးပြီးတော့တတမဇောကိုကံကမ္မဘဝဆိုပြီးဒီလိုခေါ်တာလည်းရှိဒါကဒုတိယတနည်းနောက်တတိယတနည်းကတော့အဲ့ဒီဇောစိတ်တတိတော်မှာစိတ်တခဏတိုင်းမှာစိတ်တတိ34များသောအဖြစ်ရှိတော့ဒီ34တွေတက်ကစေတနာကသင်္ခါရစေတနာကကမ္မဘဝကျန်နေတဲ့စိတ်စေတသိက်33လုံးကသင်္ခါရဒီလိုလေးခွဲရရှိဘာပဲပြောပေါ့အဲ့ဒီမနောဒွါရိကဇောဝိတိစိတ်အစဉ်နဲ့မှရှိတဲ့စိတ်တဲ့ခဏတိုင်းမှာရှိနေတဲ့စိတ်စေတသိက်34လုံးကိုစိတ္တကြရှုပွားသုံးသပ်တတ်ရင်တော့သင်္ခါရရောကံရောအလုံးအကျုံးဝင်သွားပါတယ်နော်ဒီတော့အဲ့ဒီခွဲတန်းကတော့ဝိပဿနာဘိုင်းအတွက်အထုတည်းရည်ရွယ်ပြီးခွဲထားတယ်ခုပြောနေတဲ့ဒီအဝိဇ္ဇတနာဥပါဒသင်္ခါရကံဆိုတဲ့အပိုင်းမှာပါနေတဲ့ကာမဘဝအမိရတဲ့ကံကတော့ဟောပဋ္ဌာန်းဒေသနာတော်မှာလာတဲ့နာနဲ့ခဏိကကမ္မပစ္စည်းကိုအထုတည်းဥတည်ပြီးပြောတယ်နော်ဘုရားတို့ဒီအဝိဇ္ဇတနာဥပါဒသင်္ခါရကံတွေကနေပြီးတော့ဝိဘက်ခန္ဓာလို့ခေါ်ဆိုအပ်တဲ့ပရိသန္တိခန္ဓာ၅ပါးအစရှိတဲ့ခန္ဓာ၅ပါးတွေကိုဖြစ်ပေါ်စေတဲ့စွမ်းအားလမ်းမြောက်ပြီးကြည့်လိုက်တော့အကျိုးတရားတွေထင်ရှားဖြစ်နေတဲ့အကျိုးပရိသန္တိခန္ဓာ၅ပါးထင်ရှားဖြစ်နေတဲ့အချိန်အခါမှာဒီအဝိဇ္ဇတနာဥပါဒသင်္ခါရကံတွေမရှိတော့ဘူးဥပတိပင်အနေအချင်းထင်ရှားမရှိတော့ဘူးသူတို့ရဲ့စွန့်အင်သာကျန်နေတယ်စွန့်အင်ကာမတတ္တိလေးသာထင်ရှားရှိနေတယ်ထိုကာမတတ္တိလေးမှာအဝိဇ္ဇတနာဥပါဒဏ်ကခြံရံထားတယ်ခုဒီမဟာဗုဒ္ဓပိစိကဗုဒ္ဓအလောင်းဖြစ်တဲ့အမျိုးကောင်းသမီးလေးကြည့်ပေါ့နော်ဒီအမျိုးကောင်းသမီးဘဝမှာသူကယောက်ျားဘဝကိုသူစပြီးဆူတောင်းပြီးတော့အရှင်ပိစိကဗုဒ္ဓအားဆွမ်းလူချင်းဆိုတဲ့ကုသိုလ်စိတ်စေတနာတွေပြုစုပြုထောင်အဲ့ဒီပြုစုပြုထောင်လိုက်တဲ့အချိန်ခါမှာယောက်ျားလိုအတိမနေတဲ့အဝိဇ္ဇတနာအဝိဇ္ဇဥသိနေတဲ့အဝိဇ္ဇတနာဥပါဒအုပ်စုကိရိတာ3ပါးဆွမ်းလူချင်းဆိုတဲ့ပန်းလူကရုံမာကြပါလူချင်းဆွမ်းလူချင်းဆိုတဲ့ကုသိုလ်စေတနာသင်္ခါရတရားအဲ့ဒီတရားတွေအနိစ္စဖြစ်ခြင်းကြောင့်ထိုလှူနေတဲ့အချိန်ခါမှာပဲချုပ်ပြပြီးသွားပါတယ်နော်ချုပ်ပြသွားပြီမဲ့လို့နောက်တစ်ချိန်မှာသူလိုလားတောင့်တနေတဲ့ယောက်ျားဘဝကိုယောက်ျားဘဝလို့ခေါ်ဆိုအပ်တဲ့ခန္ဓာ၅ပါးဟုပဲခန္ဓာ၅ပါးကိုဖြစ်စေနိုင်တဲ့စွန့်အင်ကမ္မတတ္တိလေးကတော့ယုံနာစီမှာကျန်ခဲ့တယ်အဲ့ဒီကမ္မတတ္တိရဲ့စွန့်အားကြောင့်သူကဘယ်ရောက်သွားလဲဆိုတော့နတ်ပြည်ခေါင်းဆုံးစရောက်တယ်မဟာဗုဒ္ဓနတ်သားဆိုပြီးတော့နတ်သားဘဝရရှိသွားပါတယ်မဟာဗုဒ္ဓနတ်သားဘဝလို့ခေါ်ဆိုအပ်တဲ့ခန္ဓာ၅ပါးရရှိတဲ့အချိန်အခါမှာသူပြုစုပြုထောင်ခဲ့တဲ့အဝိဇ္ဇာတဏဥပါဒံသင်္ခါရကံဒီဥပတိပင်အနေအချင်းသင်္ရှားရှိသေးလားမရှိတော့ဘူးချုပ်ပြတ်သွားပြီဒီတော့ဒီနေရာမှာအကြောင်းတရားတွေဒီအကျိုးတရားများဖြစ်ပေါ်လာတဲ့အချိန်ခါမှာသင်္ရှားမရှိတော့ဘာသာရှိတယ်လို့မေးရင်သူတို့ရဲ့စွန့်အင်တတ္တိလေးသာသင်္ရှားရှိဒါကြောင့်ဦးဇင်းတို့အကျိုးပေးတဲ့အပိုင်းမှာတော့နနခိကကမ္မတတ္တိကိုဗရဏထားပြီးပြောရပါတယ်နော်ခုနကပြောခဲ့တဲ့သင်္ခါရနဲ့ကာမဘဝအထူးကတော့ဝိပဿနာဘိုင်းအတွက်အထူးသဖြင့်ရွေးထားတယ်ဘာကြောင့်လဲဒီကာမတတ္တိစွန့်အင်လေးဟာဝိပဿနာရှုကောင်းတဲ့တရားမျိုးမဟုတ်ဘူးရှုလို့လည်းရနိုင်တဲ့တရားမျိုးမဟုတ်ဘူးဝိပဿနာရှုနိုင်ရကအဲ့ကာမတတ္တိစွန့်အင်ရဲ့မူလမြစ်ဖျားခန္ဓာရာဖြစ်တဲ့သင်္ခါရအမိယနေတဲ့ကုသိုလ်စိတ်စေတနာတွေကတော့ဝိပဿနာရှုကောင်းတယ်အလားတူပဲအကုသိုလ်စိတ်စေတနာစိတ်စေတသိက်တွေကဝိပဿနာရှုကောင်းတယ်တို့ကပရမတ်တရားဒီပရမတ်တရားတွေချုပ်ပြတ်သွားတဲ့အချိန်ခါမှာကျန်ရခဲ့တဲ့စွန့်အင်တတ္တိလေးကတော့သူကဥပတိပင်အနေအချင်းသင်္ရှားရှိတဲ့သဘာဝတစ်ခုမဟုတ်ဘူးဒါကြောင့်ဒီစွန့်အင်လေးကိုတော့အနိစ္စဒုက္ခအနတ္တလက္ခဏာတွေသုံးသပ်ခြင်းပြီးတော့မရှုကောင်းဘူးမရှုကောင်းဝင်မဲ့လို့ကြောင်းကျိုးဆက်နွယ်တဲ့အပိုင်းမှာတော့ဒီစွန့်အင်ကမ္မတတ္တိနဲ့ပဲကြောင်းကျိုးဆက်နွယ်ရပါတယ်နော်ကဲကောင်းပြီဒီတော့ဒီဆုလောက်နဲ့ရတလားဆိုမရသေးဘူးနောက်ထပ်တို့ကတဆင့်တက်ပြီးတော့ဆုတစ်ခုတောင်းတယ်မိခင်ဝမ်းထဲမှာငရဲကလာတဲ့ပုဂ္ဂိုလ်များမိခင်ဝမ်းထဲမှာပြိတ္တန်ကြီးနေပြီဆိုရင်မိခင်လည်းအမတန်ပူလောင်တယ်
One of my teaching needed go on down a madam pull on and see a go, Kaya. Nayaga needed a looky, look at Yavla, the book of Mayan people that they see the summer for that. No? Miguel, a madam singing a Bemabama, he go look at. Go on down a backup, Yangilo, a madam singing a Miguel, one never, but it didn't immediate. Any doka go to a madam job. Yonder at the Dubasu down there. Philia, Bovane, Roma, Javane, and Britain, Guinea, Bogovia, Valoi, the suit down. Roma, Javane, Britain, Guinea, and Yodalo, at the money that Voga, a wager. Tobago, Dread Damet at the Voga, that now. Sigab is running at the Voga, Ubada. To await that and Ubada, don't go, Chayam Bido, and Jim Biziga, Buddha. Swan Lujan, Pan Lujan, Roma Java, Lujan, so the good seasonary visit you to get. Then Kara, no? To the Karadia, the Tobia Dolo, Yona Zima, Yona Target, Swan and Gama Daddy Ligaro, Poledo, Awaiza, Dana, Ubada, and Karaka, a John Young Hago, visit you to let. You do good on it. Away the Nabima Maharuma Nadalo, Dr. Singapore, Gonzo, Broma, Javana, Babasat, Boag has a cleaner, Guinea, and Nadata Uchit. To Mialin, down that Tadi, at that Broma, Javana, Mababrina, Maniaula, yes. Yogi Milia. The little Broma, Javana, Fabrina, Maniaula. Eh? Needing it. Oh, holy. Having the Aholiera. The need of a Josie Gomar of Jota, no? Using a Sendari. Sendari is a Uzaga, you get the Kusiba, the Manidunga book, no? Dijama, the Loga, Simbu, Bisi, Lily, Sanganta, as you Mahiolene, Yoga, the cookie, Guadandor of Mibari, and Yenduman, as it is laughing of Kita Lightward. You clearly got a pellet in it, 8 beyond it, from the Majidi to you, no? What the nigga went to longer than develop, pursue and do it, last out the video Digo, Uduni, Yadabri, Doja, Doya, Dalani, is like a book of the geology. Eric Galili, well on at the same time, Bema, she needed Mibari, a poor Mura Gidio, within Dalami, Logenes, Dracoma. Miba Kitchen and Singer. Masibu. That is teaching and singing, Masibu. That was using a Taidoma, Nandra Kiso, and singing again. Broma Javana, Brina, and Yara, and Come, no? But I know, don't have to Masibu, when I love that Bama Bune, Kaya, Son, and Buzia, Masibu, Nato Payega, and then Ja, and then Soto, hold on, do your program for Lali, no? Yes, so don't have penetration of that, Nache. Now, Brisa Luba, Nandra say, Lebabum, the Waboti, no, Disudoma. Not a good Pasudom. You had me Wapa, Lumia upon your Mondi, tangent to do a cantar. Yosa as a Nika something, Miba, Navaga, let's do moon. Yokma Gale Moon, Yaga Moon, Dubaga, what the other, Bama Jabu machine. Any love what the other gave you never in a duma, Mondi de Boa, Yawara, any boy who could do imitate Naki, no Raya, Kansas. Nadira, not that suitable to the Patat down. Hilia, Bonnet, Lumia upon chicken, you know, at the Amuda Pia, Valoi, or the Disutat down. Lumia upon a gono windy, sit there for kitchen. Okay, the guy is in that. The Garan Lumia upon a gono windy, Chijavis and the guy coming up. Huh? And I said, give me that suit down. So down the Jeff, Madwine of Jadanaro, to show him. Oh, no, do I show them no by no? Okay, Lumia upon chicken, you know, at the Yodalo, at the money that the Boga, away that. To Yoda Bogo, to that damn needed Boliga, then sing up is when needed Boliga, Ubada. To away that and Ubada and don't go try and beat up. This is a Boga, Piace, Son him, Broma, Javani, Ludanjan, so the good, Serena, Denkara, also go beautiful light. Denkara. To Denkara, Yadiga, Nisa, the Afini, Ginger, Tokyo, Dore, Kama Yona as a man to Mudimilia, no? Son Lunia, Mudimilia, Yona, Danda as a net.
မြောက်နှံပြီးထားခဲ့တဲ့စွမ်းအင်နောက်တစ်ချိန်သူမျှော်လင့်တောင့်တနေတဲ့လူများအပေါ်ချစ်ခင်မြတ်လို့အပ်တဲ့အမျိုးသားခန္ဓာ၅ပါးကိုဖြစ်စေနိုင်တဲ့စွမ်းအင်ကမ္မတတ္တိလေးကကံပေါင်းလိုက်တော့အဝိဇ္ဇာတဏှာဥပါဒံသင်္ခါရကံအကြောင်း၅ခုစုံသွားပြီသုတောင်းဘယ်နှခုပြီးသွားပဲမှတ်မိသားပဲကဲကောင်းပြီနောက်သုတောင်းတစ်ခုနောက်သုတောင်းတစ်ခုကတော့ဘာလဲဆိုတော့မေ့တော်နေပြီဓမ္မဂတိကမေ့သွားပြီနောက်သုတောင်းတစ်ခုကဲနောက်သုတောင်းတစ်ခုကြော်ပြောလိုက်နော်ဩနောက်သုတောင်းတစ်ခုကတော့ဘာလဲဆိုတော့အရှင်မြတ်တို့သည်သိတော်မူအပ်မြင်တော်မူအပ်ရတော်မူအပ်ရောက်တော်မူအပ်တဲ့တရားတို့တရားမြတ်ကိုတတိတော်ရရပါလို့ဤဒီသုတောင်းနဲ့ဒါနံပါတ်၄သုပေါ့နော်ဒီတော့အရှင်ဘုရားတို့သိတော်မူအပ်မြင်တော်မူအပ်ရတော်မူအပ်ရောက်တော်မူအပ်တဲ့တရားကိုတတိတော်လည်းသိရမြင်ရရောက်ရရရဘာလို့ဤဆိုတဲ့အဲ့ဒီသုတောင်းလေးရဲ့နောက်ွယ်မှာဒကာကြီးတွေဘာလေးကပ်ပါနေလဲသိချကြည့်အရှင်မြတ်တို့သိတော်မူမြင်တော်မူရတော်မူအပ်ရောက်တော်မူအပ်တဲ့တရားကိုတတိတော်မှာအခုချက်ချင်းရရပါလို့သူသုတောင်းနေတဲ့ပုံစံဟုတ်သလားမဟုတ်ဘူးအရှင်ဘုရားတို့သိတော်မူအပ်မြင်တော်မူအပ်ရတော်မူအပ်ရောက်တော်မူအပ်တဲ့တရားကိုတပည့်တော်ကတစ်ချိန်အရှင်ဘုရားတို့လိုပဲသိနိုင်တဲ့ပုဂ္ဂိုလ်ဖြစ်ခြင်းနဲ့ဆိုတဲ့ဒီသုတောင်းလေးပေါ့နော်ပုဂ္ဂိုလ်တ attva ဆိုတဲ့အာယုံလေးနောက်ဆုံးမှကပ်ပြီးပါမနေဘူးလားပါနေတယ်ဒီတော့အရှင်ဘုရားတို့သိတော်မူအပ်မြင်တော်မူအပ်ရတော်မူအပ်ရောက်တော်မူအပ်တဲ့တရားတို့တရားမြတ်ကိုသိနိုင်တဲ့အမျိုးသားဘဝပဲသူ့ရဲ့နောက်ဆုံးမှကပ်ပါနေတာကဟုတ်တယ်မလားအဲဒီတော့ပြည့်စေကဘောဓိဉာဏ်ပေါ့သူတို့ပြောလိုက်ပြည့်စေကဘောဓိညာရနိုင်တဲ့အမျိုးသားဘဝလို့အတိမနေတဲ့သဘောကအဝိဇ္ဇာထိုအမျိုးသားဘဝကိုတွေ့တက်မဲ့နေတဲ့သဘောလေးကတဏှာစိတ်ကပ်ပြီးဆွဲနေတဲ့သဘောကဥပါဒပေါင်းလိုက်တော့အဝိဇ္ဇာတဏှာဥပါဒကိလေသာဟုတ်အသွင်ကိုခြံရံထားခြံရံပြီးတော့မှဒီအရှင်ပြည့်စေကဗုဒ္ဓဘုရားရှင်အားသွမ်းလူချင်းဘုံမှာကြာပန်းလှူခြင်းဆိုတဲ့ကုသိုလ်စေတနာအုပ်စုသင်္ခါရတရားတွေပြည့်စုံပြုထောင်လိုက်တယ်ထိုသင်္ခါရတရားတွေကချုပ်ပြတ်သွားလို့ယုံနာအစဉ်မှာညုံနာထားခဲ့တဲ့နောက်တစ်ချိန်ပြည့်စေကဘောဓိဉာဏ်ကိုရစေနိုင်တဲ့စွမ်းအားရှိတဲ့အမျိုးသားဘဝခန္ဓာ၅ပါးကိုဖြစ်စေနိုင်တဲ့ကမ္မတ္တိလေးကကံပေါင်းလိုက်တော့အဝိဇ္ဇာတဏှာဥပါဒသင်္ခါရကံအကြောင်းတရား၅ခုစုံသွားတယ်။ကြီးစားနေကြကြီးဒီအဝိဇ္ဇာတဏှာဥပါဒဘယ်လောက်နေကျဲတယ်ဆိုတာကြည့်ဖို့ပြည့်စေကဘောဓိဉာဏ်ရဖို့အတွက်တောင်မှသူကခြံရံထားဖို့မလိုဘူးလားလိုနေတယ်နော်သိအထင်သေးလို့တော့မဖြစ်ဘူးဒါကဘာလဲမနေ့ကပြောခဲ့တဲ့အတိုင်းပဋ္ဌနာခေါ်တဲ့သုတောင်းလည်းရှိရအဘိနိဟာရခေါ်တဲ့ပါရမီတရားကောင်းလည်းရှိရဒီနှစ်ခုစုံညီမှမိမိလိုလားတောင့်တတဲ့ဘဝဆိုတာရမှာသမ္မာသမ္ဗုဒ္ဓဘုရားဘဝသမ္မာသမ္ဗုဒ္ဓဉာဏ်ရရှိတဲ့ဘုရားဘဝပြည့်စုံကဘောဓိဉာဏ်ရရှိတဲ့ဘုရားဘဝဧကတဝကဘောဓိဉာဏ်ရရှိတဲ့ဉာဏ်တော်ဘဝအစတဲ့ထိုးထိုးဘဝတွေကိုရမှာအဝိဇ္ဇာတဏှာဥပါဒံကနောက်ဆွဲကကပ်ပြီးပါနေတယ်နော်နောက်တစ်ခုဘာဆိုတောင်းလဲတပိတ်ပေါ်မှာခဏကဘရုံမှာကြာပန်းလေးတစ်စီထပ်တင်ပြီးတော့တေချာတော့အောင်တေချာတဲ့တေချာအောင်နဲ့တူပါတယ်နော်ဒီဘရုံမှာကြာပန်းနဲ့တူတဲ့အစင်းတူတဲ့အနတ်ရှိတဲ့အမျိုးသားဖြစ်ရပါလို့ဤဒီစုတောင်းဒီစုကလည်းတောင်းတယ်လားမတောင်းတယ်ဘူးလားဒီကိန်းကြီးပြန်စဉ်းစားကြည့်တယ်နော်တစ်ဖက်ကကြည့်ရင်တောင်းတယ်လို့ရှိတယ်တစ်ဖက်ကကြည့်တော့လည်းသိတော့ဟမ်းမထင်ဘူးဘယ်လိုကြောင့်လဲဒီနေ့ချွေးတွေထွက်ပြီးဒီချွေးတွေကနန်းစောနေတယ်ဆိုတော့ကိုယ့်ကိုယ်လည်းအသိကြီးအနတ်မခံနိုင်ဘူးသူများလည်းကိုယ်အနတ်သိပြီးတော့မကတ်ချင်းမအောင်သူများကကိုယ်အနတ်ကတ်လာလို့ဘုံမှာကြာပန်းအနတ်လေးကလှိုင်းနေပြီဆိုတော့လည်းဘယ်နဲ့နေလဲစဉ်းစားကြဟုတ်တယ်မလားဝိုင်းဝိုင်းလည်နေလို့ရှိရင်လည်းသိဟမ်းမလားမဟမ်းဘူးနဲ့တူတယ်နော်ကဲအဲ့ဒီဘဝကိုသူကဘုံမှာကြာပန်းအစင်းအနတ်နဲ့ပြည့်အစင်းနဲ့တူတဲ့အနတ်ဘုံမှာကြာပန်းအနတ်ကိုယ်ရနတ်ရှိနေတဲ့အမျိုးသားလို့အတိမှားနေတဲ့သဘောလေးကဝိဇ္ဇာတို့အမျိုးသားဘဝကိုတွေ့တက်မဲ့တဲ့သဘောလေးကတဏှာစိတ်ကပြီးဆွဲနေတဲ့သဘောကဥပါဒထိုအဝိဇ္ဇာတဏှာဥပါဒသုံးခုထိုင်ရပြီးတော့အရှင်ပြည့်စိတ်ကဗုဒ္ဓအားဆန်းလူချင်းဘုံမှာကြာပန်းလူချင်းဆိုတဲ့ကုသိုလ်စိတ်စေတနာတွေကိုပြုစုပြုထောင်လိုက်တယ်သင်္ခါရတရားထိုသင်္ခါရတရားတွေထုတ်ပြသွားတော့ယုံနာရှင်မှာပြုံးနံထားခဲ့တဲ့နောက်တစ်ချိန်ခါမှာဘုံမှာကြာပန်းအစင်းနဲ့တူတဲ့ဘုံမှာကြာပန်းအနတ်ရှိတဲ့အမျိုးသားခန္ဓာ၅ပါးကိုဖြစ်စေနိုင်တဲ့စွမ်းအင်ကမ္မတတ္တိတွေကကံပေါင်းလိုက်တော့အဝိဇ္ဇာတဏှာဥပါဒံသင်္ခါရကံအကြောင်း၅ခုစုံသွားတယ်စုံသွားတော့
Eddie Amudamile Eddie Niama Tukan Kumbava, no? A dega a job benedict, Gani, Inyama, Biziga, a sim, Biziga, Buddha, Niroda the Mabama attack. Niroda the Mabama, Tajin Sud Amandan Gondu with it, and it is only a sim Biziga, Buddha, Ludambi, Sudonaya, and Luya, but a Mazo Sirenariga, data, the Wama, but a Jupiter, Tumuli, down a Judy, Convey. The good of the Sirenariga. I think I did Janine, I would have seen what that is going to cut off like. Cut off like the aging again with the Lumia about taking Yano and the new media Chitova. No? Aging of Jagale, taking Yano Lare, Yakuma Rigale, taking Yano Lare, Miba Rigale, Sumu Dajin Rigale, Alu taking Yano Laja Vare. Totally, to that, the amusing work, Willie of your way, initiated the ball, Monsieur. A Muda work, where that damage, say that Gani go to good on it, to go a Sunda Kama, dowering the Nabi. Dowering the Mamabruma, Nada to give you Nabi Chota, Sunsan Gini Yaga, and now so, for what they could yoga, no? Lubi Luloga, Mame needed swimming book. Nando, and drink none, not we, and drink I need to go to Mabruma Jarema, when I will breathe and the Guinea Valley. Breathe and the Guinea Vido. Miviaji and the Javango same video, Ime Yapo, the Jamia, Ime Bidja, Yasenko Vido. The Danga Lego, none of my beautiful Buton. You may do the Nedi Longa, one Dajare, none in the Regala, and Golo one Dajare. Simingale. Didago, as I look, twinning, and go suit the town, we may. Oh, so I didn't suit that. And you know, ladies in that and human to bomb and Maboga. Oh, to Sudonga, Lumia about taking Yano at the Bogo, here, value the Sudonga. Era Holuga Chile, Diluga Chile, Holuga Jule, Diluga Jule. Any good doing it, and do the Chini, do the woman, Lenny Ganon, and Venezuela. American senior before Tajan Susura, they beat up Yano, Madonna, down him down. So the Togama took a busy body and Yashi Gova. No? Put your general Ligaro. The Nago, the Muria de Salo, only the Branani, the Pidit, so that a jungle, Georgianava. No? You know, the Nani Loyan Kilo, the Muria de Salo, Yahodo, who deny a bomb hodiga, with the Miami. Ubadan, Bayam. Always that in Ubadan correct, get it that would take a less. Don't know that city, Mohobo, no? Again, let it judge us, you know. Manora was a magistrate, Senelo, Zo Konajima, Yibuya Abbey, Konajima, a Zo Konajima, Yibuya Abbey, Lover, Diti, also, lowness at a Pibai. Konaga, this is a Goda allow here the Amudamilia, Gonaga, Yaujalo, at the man needed, 6 days lady good, Yambi Shuji alone has said that she that good head, no? Don't the dagger. One young one done it to don't get BD bargain alone has said BD Mabaya, said the Sagolo machine. Dedigra Namio, Dogo Mudigra Namio, 6 days Tibai, no? Taja Duga, gone on, wait that in a Uber and gone on Dunguda, you took the Jora. Either Bengara Mane, Serena Dragale, Gonzango Grana Tabi, Jolikabe, do the city, those are little of Bosuma, Yibuya Afi, no? Taga Nyale by and Bidi Bagay, Suvare. Nyambidi, Chodagam, Chodag, Yonero Valley, no? You know, Paramadiano, the Voga, the long year pinhead, so Machigo. Also like the pinhead, so I see them. Either always that in a Uber and Dragal and Gonzango Ugo, the UKB, Jolite, Saga. Zengara, yes, Serena Drale, Gonza do with a UKB Jura, no? I think of Mabiro. Taja. A great and Yamashi, neighbor that knee up in Yashinga, Kudoga, Agudoga, Mandamia D, the Muria Tessa Pide, the Abima knee up in Mucha Holland. The Abima knee go back. Daga, oh, a Joe made a guy, Swan and Daddy go see you. Jane the Ajobe needed the Yarigo, Brana Tavi Yaga, the Muria Tessa Holland. No, long below the account, don't need yet. Tawagarica, Jinjayam. Vimani ya hotter at Igudoga Agudo Ganja Doga Disapibongo DJ, Dodani ya Lungan when Yarom. Dodani ya Lungan when I Kajada, the Muria Disago Piajaga. Oh, daytime and Doda and go to Diga Niba Maribama, no? Tata Gataman Bequetoga, the Muria Aria, this and Santi in Beta Viro.
Avisa Pisya Tinkara Pisya Vinyana Pisya Nama Rupa Pisya Talayana Pisya Phata Pisya Virana Pisya Dana Pisya Upadana Pisya Bhava Pisya Sadi Pisya Dharamarana Toka Prideva Dukha Domna Dupaya Tatamundi Eva Medada Sivrata Dukha Kandata Tamuriyo Hodidi Ayawusri Bhikkhave Dukha Tamudaya Ariya Disa Dilo Hotai Dilo Avisa Jam Tinkara Pinide Avisa Ne Tinkara Ruya Jamju Sunha Mugu Tiya Tinkara Jam Winyin Pipo Winyin Jam Nayo Pipo Nayo Jam Talarana Pipo Talarana Jam Phata Pipo Phata Jam Vena Pipo Vena Jam Dana Pipo Dana Jam Upadan Pipo Upadan Jam Bua Pipo Bua Jam Sadi Pipo Sadi Jam Ramarana Toka Prideva Dukha Domnata Upayata Pipo Jamju Sunha Mugu Tiga Nuria Disa Go Didi Nide Dilo Hotai Daga Lunga Gome Lunga will look at him a banker any ponda sending it to Avisa go didn't beat it. Tinkara go let beat. Having a Avisa Jam Tinkara Chipungo, Mati Husino, Tatamuya Disadi if I'm Mapa. Can you have Avisa go let beat it, Tinkara go let beat. Daga Nyangini Yabe, Namaruba President Yanama, a Johima. Avisa go let Lakanarada Bisu Brabrata Avin beat. Tinkara go let Lakanarada Bisu Brabrata Avin beat. Suddenly, Brisa the Moba in Ayadigo. Lakana Rada Vesuram Brata and the Akin, they didn't nine so Aga Namaruba President Yan is always I Tinkara Naku, very Akamadi, always I judge Tinkara, Chipon, John Sender needed to go, the center be in so Aga, the Muria Disava, the Muria Design China. This year Briga Yamane, China. Tagonale on having Joma, good guy, you might tiny. Divaga the guy, the Hovaga the guy, Niago, Mimi, ain't here, but or little petty, Bonsanga, David the Mew. Mesvilla, Sumuda Janani Gola, Lafala, Sunday, Bellu to set this like Gita, David the Mew. Divaga the Gaidia Gojide, Hovaga the Gaidia Gojide, David the Mew. Did the guy in here do that to Sessa needed Voga, Bellu Sessa, Bellu Sumu to set the Lelut, Yambi Gita, David the Mew. Nakushi, no? Any day with Dima Piazinga, with a visit, then Karazadi, Hodora, Bobolito, Martini, with a John, then Karab, Chippo, John Sender, Mugu, not Gita. Any John Sender needed the Bogo Dida, Benga, the Muria Disavine, sign it. You know, Yogi Bogoga. We bought now Bavana Gamatango, Sibiano, Swimbo, Vegayalo, Koso needed Kanangava Duka, this Diago, the Patamati of Josiah. John Joseph Brita, the Moga, the Vodialo, Koso added, the Muria, this Diago, Judia Dio, Josiah. Eric Joseph Banga, the Brita, the Moga, Hogwadiga, Piaginga. Valido Monday, Lady Hotter, Brita Midame, Balido Montani, Bonnet on Gani Sojabazo, no? Brita Midame, Balido Mangara, Amia Alu Jabu needed. A D head of Benza, Idani, Pala Benzaga, Idani head of Benza, and a Pala Benzaga, so oh, we don't even Integrado, Namaha, we don't need Integrado. A Tegrajima, Ladi, a death. Vidimada, Denga, Amia needed Dino Jama, Lady Caraleti, Dubi, Nurodaga, Popiat Havar. Alangolo, Vidima, Dimuino, Yaja, no? Away that a John Dia, Judia, Tavido, a John Joseph, shoot neither. Away that an Ubada, the Karagan, Kore, a John Diaga, when you know Dollar and a father, wouldn't I call it a Jodiaga, a John Desu, a Joe Desu, Nesu Tavido, shooing, and yet. Itanava, a sugar guru, but it's a Nuba, Bisomani, so Nametabi, in Biba. Biduma, Chigan Yavina, Anani, Yogi, Duragono, opposed, swinging up, Eddie, Bisomaniga, then Bia, and then a little kidney.
ခொနကအဝိဇ္ဇာပစ္စယသင်္ခါရပစ္စယဝိညာဏစသဖြင့်ဟောထားတဲ့ပထမနည်းကတော့အဘိဓမ္မာအခြေခံပညာရှိတဲ့ပုဂ္ဂိုလ်တွေအဖို့တော့သင်ရင်လွယ်ပါတယ်အဘိဓမ္မာအခြေခံပညာအားနည်းနေတဲ့ပုဂ္ဂိုလ်တွေကိုအဲ့ဒီသွားပြီးစသင်ပေးလိုက်ရင်တော်တော်လေးခက်နေတာတွေ့ရတယ်နော်ဒါကြောင့်အဲ့ဒီနည်းကိုတော့နောက်ထပ်ပြီးသင်ပေးပါတယ်ကဲအဲ့ဒီပရိစ္ဆသမုပ္ပါ၅နည်းမှာကတော့အဝိဇ္ဇာဖြစ်ခြင်းကြောင့်သင်္ခါရဖြစ်ပုံသင်္ခါရဖြစ်ခြင်းကြောင့်ဝိညာဉ်ဖြစ်ပုံစံဖြစ်အစဉ်တိုင်းဟောသွားတယ်ဒါကိုတော့အနုလောမပရိစ္ဆသမုပ္ပါနည်းခေါ်တယ်ဒါကနံပါတ်1နည်းဒုတိယနည်းကျတော့ကြောင်းညာလှမ်းပြီးတော့ပရိလောမနည်းအဖြစ်ဟောထားတယ်ဟောအနာဂတ်သရမရဏကိုစကိုင်းနော်ဒီတော့အဲ့ဒီအနာဂတ်လို့မပြောခင်လေးပေါ့နည်းနည်းဒီပရိစ္ဆသမုပ္ပါကလေးကိုနည်းနည်းတော့ထပ်ပြောမယ်ဝိဇ္ဇာသင်္ခါရအတ္တိတောအတ္တဒါသိဉ္ဇကျမ်းလေးမှာလာပါတယ်အဝိဇ္ဇာနဲ့သင်္ခါရကအတ္တိပေါ့အဝိဇ္ဇာကိုယူရင်ကိလေသာဝှချင်းတူတဲ့တဏှာဥပါဒံကိုထည့်ပြီးယူရတယ်သင်္ခါရကိုယူရင်ကာမဝှချင်းတူနေတဲ့ကံကိုလည်းထည့်ပြီးယူရတယ်ပေါင်းလိုက်တော့အဝိဇ္ဇာသင်္ခါရဆိုပြီးတော့ဒီဘက်ကအတ္တိအကြောင်းတရားပိုင်းမှာအဝိဇ္ဇာတဏှာဥပါဒံသင်္ခါရလို့ဆိုလို့တယ်ဒါမှတ်တာနော်အဲ့ဒီမှာအဝိဇ္ဇာတဏှာဥပါဒံသင်္ခါရကံအတ္တိအကြောင်းတရား၅ပါးဇာတိသရမရဏအနာဂတောအတ္တဇာတိရဲ့သရမရဏရဲ့ကအနာဂတ်ဘဝမှာအကျုံးဝင်တယ်အဲ့တော့အနာဂတ်မှာဇာတိသရကခန္ဓာ၅ပါးတို့ရဲ့ဖြစ်မှုသရမရဏကခန္ဓာ၅ပါးတို့ရဲ့တည်မှုနဲ့ပြည့်မှုဒါကပရမတ္ထသစ္စာဘက်ကသမုဒိသစ္စာဘက်ကပြောတော့ဘဝတစ်ခုမှာခေါင်းဆုံးစပြီးဖြစ်မှုကိုဇာတိပြည့်မှုသိမှုကိုမရဏအလဲကောင်တည်နေတဲ့ကာလကိုတော့ဇရာဆိုပြီးဒီလိုသုံးထားတယ်နော်အဲဒီတော့အဲ့ဒီဇာတိဒရာမရဏတွေကအနာကမေဇေအထပစ္စုပန်နာဆိုတဲ့အလဲကောင်မှာရှိနေတဲ့ဝိညာဉ်နာယုတ်သလယရဏဖတ်တဝေဒနာတဏဥပါဒံကာမဘဝအဲ့ဒီရှင်းမျိုးကတော့ပစ္စုပန်အတိတ်တရားရဲ့ပစ္စုပန်တရားရဲ့အနာဂတ်တရားရဲ့ဘဝသုံးခုကိုဆက်ဆက်ပြီးဟောနေတဲ့ဒေသနာတစ်ခုဖြစ်တယ်ဒါကတော့သဘောပေါက်ဖို့လိုတယ်နော်အဲ့ဒီဘဝသုံးခုကိုဆက်ဆက်ပြီးဟောနေတဲ့ဒီဒေသနာမှာရောင်းမြန်လှန်ပြီးတော့လည်းမြတ်စွာဘုရားတခါတည်းဟောတယ်ဟောအနာဂတ်ကနေစပြီးတော့သရမရဏဘာကြောင့်ဖြစ်တယ်ဇာတိကြောင့်ဖြစ်တယ်ဇာတိဘာကြောင့်ဖြစ်တယ်ကာမဘဝကြောင့်ဖြစ်တယ်ဥပပတ္တိဘဝဆိုတာကတော့ဒီဇာတိသရမရဏဒီကိုပဲဥပပတ္တိဘဝလို့ခေါ်ပါတယ်နော်ဟောကာမဘဝကြောင့်ဖြစ်ပေါ်လာရတဲ့ကာမဘဝကအကြောင်းတရားဥပပတ္တိဘဝကအကျိုးတရားကာမဘဝအမိရတဲ့ကံကြောင့်ဖြစ်ပေါ်လာတဲ့အကျိုးခန္ဓာ၅ပါးတို့ကိုပဲဇာတိသရမရဏဆိုဒီလိုသုံးတယ်အဲ့ခန္ဓာ၅ပါးတို့ရဲ့ဖြစ်မှုကဇာတိတည်မှုကဇရာပြတ်မှုကမရဏဒီလိုဆိုလိုပါတယ်နော်အဲ့ဒီပုံစံนี้အဖြစ်ဘုရားရှင်ကသရမရဏဘာကြောင့်ဖြစ်တဲ့ဇာတိကြောင့်ဖြစ်တဲ့ဇာတိဘာကြောင့်ဖြစ်တဲ့ကာမဘဝကြောင့်ဖြစ်တဲ့ကာမဘဝဘာကြောင့်ဖြစ်တဲ့ဘဝဘာကြောင့်ဖြစ်တဲ့ဥပါဒံကြောင့်ဖြစ်တဲ့ဥပါဒံဘာကြောင့်ဖြစ်တဲ့တဏှာကြောင့်ဖြစ်တဲ့စသဖြင့်ကြောင်းပြန်လှမ်းပြီးအဝိဇ္ဇာအတိဟောသွားတယ်အဲ့ဒီနည်းကိုတော့ပရိစ္ဆသမုပ္ပါပရိလောမနည်းလို့ဒီလိုသုံးထားတယ်သို့တော့နောက်တာပရိစ္ဆသမုပ္ပါပရိလောမနည်းလို့သုံးထားတဲ့အသုံးနှုန်းတစ်ခုရှိနေသေးတယ်ဒကာကြီးတွေရဘူးကောင်းရဘူးလိမ့်မယ်နော်အဝိဇ္ဇာယတွေဝအတေတဝိရာဂနိရောဓသင်္ခါရနိရောဓစသည်ဖြင့်ဟောထားတဲ့နည်းပဲအဲ့ဒါကတော့သန္တရာစိတ်ဟာချုပ်ပြပုံကိုဟောတဲ့နည်းအဲ့ဒီနည်းကိုလည်းပရိစ္ဆသမုပ္ပါပရိလောမနည်းလို့ဒီလိုပဲခေါ်ပါတယ်နော်ဒီတော့ပရိလောမနည်းလို့ခေါ်နေတာက2မျိုးရှိတယ်လို့ဒီလိုမှတ်ဒီဘက်ကသန္တရာစိတ်လက်ပတ်ပုံဝိဇ္ဇာပစ္စယသင်္ခါရကသန္တရာစိတ်လက်ပတ်ပုံခေါ်တယ်အဝိဇ္ဇာယတွေဝအတေတဝိရာဂနိရောဓသင်္ခါရနိရောဓကသန္တရာဆက်ခြုံငင်းပုံကိုဟောတယ်အဲ့ဒါကိုတော့လက်ပတ်ပုံဟောတာကိုအနုလောမပရိစ္ဆသမုပ္ပါခြုံငင်းပုံကိုဟောတာလည်းပရိလောမပရိစ္ဆသမုပ္ပါဆိုပြီးဒီလိုသုံးတဲ့အတုံးနဲ့ရှိနှမျိုးပေါ့နော်ကဲနောက်တစ်ခုကတော့အလဲကောင်ကနေဖောက်ပြီးတော့အရင်အဝိဇ္ဇာပဲလာတဲ့နည်းလည်းရှိအလဲကောင်ကနေဖောက်ပြီးတော့ဟောအဖျားဇာတိတ္တမရဏပဲသွားတဲ့နည်းလည်းရှိပေါင်းလိုက်တော့၄နည်းခொနကအကြောင်းတရားတည်းစုအကျိုးတရားတည်းစုထားပြီးတော့အကြောင်းအကျိုးဆက်ဆက်တဲ့နည်းလည်းရှိပေါင်းလိုက်တော့၅နည်းဆိုကြစို့နော်အဲ့ဒီ၅နည်းတွေကတနည်းနည်းနဲ့ဒီကြောင်းကျိုးဆက်ပြိဿသမုပ္ပါသဘောတရားကိုတော့သိအောင်ကြိုးစားအထောက်ရတော့မယ်အဲ့ဒီတော့ဒီကြောင်းကျိုးဆက်ပြိဿသမုပ္ပါသဘောတရားကိုသိအောင်ကြိုးစားအထောက်ရမယ်ဆိုရင်ဘုရားရှင်ကဒီပြိဿသမုပ္ပါဒေသနာတော်ကိုဘဝသုံးခုကိုဆက်ဆက်ပြီးဟောထားတဲ့အတွက်အတိတ်ကိုလည်းရှုဖို့မလိုဘူးလားအနာဂတ်လည်းရှုဖို့မလိုဘူးလားလိုတယ်နောက်တစ်ခုဝိညာဉ်ရှိရောဒါပစ္စုပန်လို့ဆိုတော်လဲအဲ့ဒီပစ္စုပန်ဝိညာဉ်ထဲမှာဘယ်ဝိညာဉ်ကနေစပြီးတော့အကျုံးဝင်နေလဲလို့မေးတော့ပရိသန္တိဝိညာဉ်ကစပြီးဝိဘဝိညာဉ်မှန်တယ်မြအကျုံးဝင်နေဒီတော့ကိုယ်တခါကြီးတွေကအသက်60ရှိပြီ80ရှိပြီဆိုရင်ဒီပရိသန္တိဝိညာဉ်ဒီလွန်ခဲ့တဲ့နှစ်ပေါင်း60 90ကဖြစ်ခဲ့တယ်
a day of Yomala, Bishop one of Yomala. One in a day of Bishop one of Yotin, Todo, Kala and in a Jambi Giledo. Uba Tevin so that Kala Vagani, Lambi Giledo to the a day. A day goes you will hear Holland, Hovula of me. Only, no? Away Zaja, the Hara, people, the Haraja, when you people, Dima, the Muya, this I go, did a Lucia, Konaka, Honey. Did a Tessa Livago, the ye address, Yogi Bogoga, Doga Desane, the Muria Desa, Amiya, what that Desa, Nabago, Saturday, the Longuya May, the Moha, we not in the Tegra Sashi, the Tegra Jimaka, Dija, Dama Pitava. Desa Livara, Madoga Desane, the Muria Desaga, what that Desa. Niroda Desane, Mega Desaga, we would that Desa. And what that Desa, we would that Desa, Namyoshi, Nega. Yogi Bogodi, what that Desa, Koso Ade, Doga, Desa, Dia Damuria, Desa, Dia Nabana, Wibana, Bauna, Kamata, Nalon Dunian, Lomayago, Gilo Abare, Gilo Tegrajiga, Dija, Dama Pita, no? Taja, Wibana, Ashoga, I am fitted, Doga Desa, Dia Damuria, Desa, Dia Nabago, Brahma, Yogi Bogu, Dion Josaya. Doga Desa, Dion Josa, Adot, Banga, Namaruba, President, Yamba. The Moria Disagoti on Josa Adot, a banga, Yanzi Ni Yaro, this year bringer, Yamay. Any this and Nabati be a Kajaroma, Toga Disadumuria, Disadia Nabado, Fibi, Toga Disadumuria, Disadia Nabago, and Carado Kova, no? Todengara Diado, Fibi, Penny, what they go Yana, Mianji, and Nisa, Dunisu. She came to a change and Jeffy, and Nisa Kanya, what they go Yana, Mianji, Tokado, Dunisu. Mabiazibe again a kind of Mahindara Apin, he needed Adam Mahode, the Vogo, Yana, me on give another look to shoot. Any low shoot a banker, we bought now, bang, no? Any we bought Nanyaniga, Yija, Nalo, a chick got along with the over. A big got the first and along well like this, Lucian, coaching Kama, a bit never good one. Any a bit never good of his Lucian, then Karajadico, Dringa Apin. We bought Nanyaniga, Besone, Ari, Pukonga. Araja, Venga Yanga is up at 7 weeks and Yanigoro, Loki, Lido that this are so we do them. Really, that is Venga Afi, Chongini Lobe. Any Loki needed that this I go say I got in no so the logo needed that this are Sadi, dead on Yusa Atu Avara. Yusa Atu de Abima, Yoga Watra Gogoga. Mega this Amia needed, we bought the Yanigo when you get on Yusa Avara. We bought a Yanema, very banana, me, no. Since it is Konaga, those and little Sibare. In Yanaman Sredega, Nafaya Sredega, Sadon, Governor, not another Sredega, Sagono, being the long bonnet, Sredega, don't at least they belong as well, don't at least. Don't let Lelo not say Sredega, him as Lamio be Chilago. Maggie, Amia needed the young Hagu party. We did Mama Dingaba making a party. Waria, Mama Wayama making a party. Daddy, Mama Dadilo, Coso at the making a party. Mama Di, Igagadalo, Coso at the Tamadamadi making a party. Mama Didilo, Coso at the Pinale party. Ponedo, Maggie Diego, Nava. Logi Magilo, Kovare. Logi Maggie, a kindness. Mama was at Tamagamada, Tama Aziva Kore, Dila Maggie, Dovadi. Mamari Maggie, Dina Maggie, behind the Sien Dravido, say they can attack a dream of Chinese Swan, Monsieur. Papillo, the Wibadana, Yaniga, the Karadia do it. And these are Doga, another Achayagoda, I you need it, Yanni Kit. Mama was at the Mangamara, Tama Aziwalo, Coso Ada, Dila Maggie, Sean Jin Day. William Daba, what to the Coso Ada, Sean Jin, what to go that land, I you need it, I only Madu. I only do that at the lobby at Kama, Jango Chinese Swan, Monsieur. Nagora Pajaro, Change Chit, Pajam. Mama was a mafia, Damagamada, Mafia, Dama Azua, Mafia. Loads of they don't need it, really that they are abongo, the area, Mediaga, speciality, Chit, Duma, Dama was a Damagamada, Dama Azua, Alo, and Chit. No? Taja Lagora came out of Blue Change Chit, Lobby came out of making Havava. Any Dila making out of Jango Mafia, Jordan Miro of Southia. Jordan Saudi had it, Dila making, don't go to Bonnet of Maggie, Shipa. Any lovely Maggie, Shipago.
Logorda Magin, Shibo ye, Edward Yogi Drogonga, Joseph Atua Vare. Tito Magin Shiba, Velo Pimelo, me and a weaver and Yanjin, like Magin Shiba, Pola Vale. No? Ayo, weaver and Yanigo Yinja on Joseph. Weaver and Yanigo Yinja or Joseph, by my logi Magin, Haguna, Joseph in the book. No? Ayo, Joseph got in, also weaver and Yaniga Yinja, Lare Akama. Logorda Magin, Amia needed Ria Media Polali. Toria Mediaga. Adingadada Anida Nibango Lampi, Ayo Yume. Adingadada Anida Nibanga, Niroda Dessa. Ria Meni Sindwani, Megan, Diego Shibaga, Mega Dessa, Tochinkama Dessa Liba, Sony on T. Logi a Kaimara, Panaga. Weber and Yaniga, Ringa Avi, Giridago, Benide, Address. Logi, Mega Dessa, Kore. Weber and Yampenga Yansari, at Heaven Uber and Yanima. Tonyaniga Gidarigo, Ringa Api, person needed at the Gidari, Ringa Api, Chonino, Logi, Nirada Dessa Lokoi. Any Logi Dessa Livago, Yinja, Ponlago, Dessa Liva Kidoro. No? Toga Dessa Muria, Dessa Niroda, Dessa Maga, Dessa Sobi Logi, Dessa Liva. Logo da Venture Erima Gonaga, Niroda Dessa Maga Dessa, we would have Dessa. No? Toga Dessa, Muria Dessa Navaga, would have Dessa. Ponlago, Dessa Liva. Eri Dessa Liva go Hodai Manzadi or Yogi Drogonga, Jusa Atua. Tito Dessa Liva go Madiga, Mehoniba Yamana, Mayabu Tapiale Dija Hoi. No? Kudagara Dodazare, Toto Nima Dija Honibari. Langra was here Doka, Gonsongi, and Dessa Liva go be on Jusa Atuba, so we fiasine, they don't need. Taja Yogi Bogo, Tanda was here Doka, Gonkanyi and be on Jusa Atua, Dessa Yadema, Duria Dessa Mababuda. To the Muria Dessa, a day in Nagane, Game Beetle, the on Shilo Yavamana, Mayanamu, Tagura, the Hopo Dore. Taja, we bought Hadi. A day in Naga, Mashu Gonga, Lungang, your Hoga, Mohu. Tito, we bought Nanga, a day go to a message, minimally tabular, the Vavaka, Yansina Jiba. When I got Mahabruma visit a Buddha, and down here fitted. When I got no some for young Galili Kia, no? Eri Galilega, a chain, you are yelled at a chain, Sadoni, Selini Canal, Usaya Vare, no? Eri a chain Kamagonaga. Yogi Mujina Ludiga, woman lady, Liboguri, let him a lawyer, then he had a guardian him and drop it to a Kazani. Eri lo Kazani, a chain Kama Visica, Bodinia. Yendan la lobby, Usaya, a chain you. A chain Visica, Buddha, the Vaga left. Tony man, Yango Yapi, Logago, Lampi, Gilago, the Mugonari, Yago Temper, Tenny, Senior Gilago, Nalo Visica, Bodina, Yahin, Mugonari to Ukide, Nadobi, 3 Bima, the Roman, Sovido. Song and Joa needed, Adventure, do Gazani, the Gajalina, and Labiro, Song yet. Yet the Digriga, Babion, Cynthia, Horigo Manani. The Lalosi, Sylviago, Horani, Yugoslavia, Togo, one beyond Jalima, Sylvia coming and Joro. Papilo, Eri lo Johnny, Dango, Duga, Amanda, can yet. Eri the common village executive to a Yanja. Yanja Gavio. Erima Yesiga, Bodinia, Yendan, Lade, address to Galabisiga, Buddha, and Dogu, that don't see it like the best Suja Paso, no? That don't see it like the Sing Hajaro. Eri Mendali, now. Slam have been killers and do a cana ema. Do the let down that needed Lumia about taking Yano at the physical body, Yan Yan, Boa, Beganga at your Belu, Yanjilego. Oh, Amudami Boaga, Yuzu, Buton Ganga at your Belu. The Amudami Boana, the physical body, Yan Yada Boa, Nakugo, Slambi, Chile, Yazo, Kohaja, Messibula. See here. What is what? Madame Yamia Kwani. Eric Ganga Nibira Dugo, Labi, a Jupini. Visiga Buddha Asemia, Broma Jamani, Sons Lugede, Ganga, Labi, a Jupini, you work. No? Visiga body, Yanin, Bogo, Labi, a Jupini. The guy is Yansina Gibo. Eri Dugo. Visiga body, Yanin, Kanangava Bo, no so many of Eri Boa, Kanangava, visited a giant the Muria, this are the Perunga Picket. Oh, Amudmi Waga, Chicket. Amudmi Waga, this is Buton Gate, the Muria, this are John, Dani, Visiga body, and Yahin, Mena Kore, Toka, this are Kanangava, Lachit.
အကြောင်းသမုဒိယသစ္စာနဲ့အကျိုးဒုက္ခသစ္စာကိုကြည့်လိုက်ရင်အချိန်ကြီးများစွာကွာဟချက်မရှိဘူးလားရှိတယ်အဲ့ဒီသမုဒိယသစ္စာကိုယောဂီတော်ကောင်းကသိရရှုရမလားမရှုရဘူးလားရှုရမယ်လက်ရှိဒီမင်းသားလေးဘောမှာပြုစုပြုထောင်နေတဲ့သမုဒိယသစ္စာကြောင့်လက်ရှိမင်းသားခန္ဓာ၅ပါးရနေတာဟုတ်သလားမဟုတ်ဘူးဒါကတော့သဘောပေါက်ဖို့လိုတယ်နော်ဒကာကြီးတွေကလက်ရှိခန္ဓာ၅ပါးအလားတူပဲရှိလက်ရှိဒကာကြီးတွေလည်းသားတွေသမီးတွေရှိတယ်သားတွေသမီးတွေပေါ်တွေ့တက်မဲ့နေတဲ့တဏှာဒီသစ္စာဒေသနာတော်နိယသမုဒိယသစ္စာအဲ့ဒီသမုဒိယသစ္စာကြောင့်ဒကာကြီးတွေခန္ဓာ၅ပါးရရှိနေပါလားလို့မေးရင်ဘယ်လိုဖြစ်မလဲမဟုတ်ဘူးအကယ်၍ဟုတ်တယ်ဆိုရင်ပေါ့ပြန်စဉ်းစားကြည့်နော်သားသမီးဆိုတာကအခုဒကာကြီးတွေအသက်40 50အရွယ်ရောက်ကြပါပြီတချို့နော်ဒီဘယ်မှာသားသမီးပေါ်မှာတွေ့တဲ့တဏှာဖြစ်ပြီးဆိုကြတယ်မိမိခန္ဓာ၅ပါးကဒီသားသမီးဆိုတော့ဘယ်နေရာနေမှန်းတော့မသိခင်ဟိုးမိခင်ဝမ်းတွဲတဲ့ကအကောင်းဆုံးစပ်ပြီးတော့ဒီခန္ဓာ၅ပါးကဖြစ်ခဲ့ဒီတော့အကြောင်းသမုဒိယသစ္စာကခုမှဖြစ်တယ်အကျိုးခန္ဓာ၅ပါးကဟိုးအစောကြီးကကြိုတင်ပြီးဖြစ်ခဲ့တယ်ဆိုတော့သဘာဝလေးကြမလားမကြပါဘူးပြန်စဉ်းစားနော်တဏှာမြင်နိုင်ပေါ့သမုဒိယသစ္စာလို့ပြောတော်လဲလက်ရှိခန္ဓာ၅ပါးရဲ့အကြောင်းရင်းဖြစ်တဲ့သမုဒိယသစ္စာဒီဘယ်သမုဒိယသစ္စာဖြစ်တယ်ဆိုတာကတော့ပြန်ပြီးဆန်းစစ်ပြီးကြည့်ဖို့လိုနေတယ်အဲ့ဒီလိုမဆန်းစစ်ပဲနဲ့တဏှာဟာသမုဒိယသစ္စာပဲဒီတဏှာကိုသိရင်သမုဒိယသစ္စာကိုသိတာပဲလွယ်လွယ်နဲ့ပြောလိုက်ရင်တော့လက်ရှိဒုက္ခသစ္စာရဲ့အကြောင်းရင်းဖြစ်တဲ့သမုဒိယသစ္စာကိုသိပါမလားမသိနိုင်တော့ဘူးမသိနိုင်တဲ့အတွက်ဘာဖြစ်မလဲဝိပဒကေနဘာနာကမ္မံတရင်္စဝိပံကံတရိစ္ဆဧကရေတတောဇာတိတဗံဟောဝိသုဒ္ဓိမေအထက်ကရာပြစ္ဆပဋိကညာဘိုင်းမှာဖွင့်ထားတယ်နော်ဝိပဿနာဘာဝနာကမ္မဋ္ဌာန်းစီးပြန်နေတဲ့ဝိပဿကပုဂ္ဂိုလ်ဒီကံကံရဲ့အကျိုးကိုတော့ဒီစိတ်တွေအပြင်သိသိနေနော်ဘာဖြစ်လို့လဲဧကရေတတောဇာတိတဗံအဝိပယဒီစိတ်တွေအပြင်သိသိနေအကုန်လုံးသိဖို့ဆိုတာကတော့တာဝကတွေရဲ့အရာမဟုတ်ဘူးမမင်းညသမ္မာသမ္ဗုဒ္ဓဘုရားရှင်တို့ရဲ့အရာတာဖြစ်တဲ့ကံကံရဲ့အကျိုးကိုကိုယ်စင်အောင်သိဖို့နော်ဘာဝကတွေကတော့ဒီစိတ်တွေတချို့တော့အနေငယ်တော့သိသိတယ်သဗ္ဗေနတပ္ပအပရိသဗ္ဗေနတပ္ပအဇာနေနေပစ္စယပရိဘဟောနပရိပုရတိလုံးလုံးကံကံရဲ့အကျိုးကိုမသိခဲ့ဘူးဆိုရင်တော့ပစ္စယပရိကညာဘယ်လိုမှမပြည့်စုံနိုင်ဘူးဆိုပြီးတော့ဒီကဆရာတော်ကလည်းထပ်ပြီးရှင်းထားပါတယ်နော်ဒါကြောင့်ပစ္စယပရိကညာတောင်ရပါမလားမရဘူးကံကံရဲ့အကျိုးကိုမသိခဲ့ပစ္စယပရိကညာတောင်မှမဖြစ်သေးတဲ့ယောဂီသူတော်ကောင်းမဲ့ဖို့နိဗ္ဗာန်ရနိုင်မလားမရနိုင်မရတဲ့ထုံလည်းရှိပါတယ်အရှင်သာဏမထေရပေါ့နာမည်ကျော်နော်အရှင်သာဏမထေရကခန္ဓာ၅ပါးဒီအနိစ္စဖြစ်တဲ့ဒုက္ခဖြစ်တဲ့အနတ္တဖြစ်တဲ့ဒီဉာဏ်သူရှိမဲ့ဖို့နိဗ္ဗာန်မဆိုင်ဘူးမဆိုင်တော့ဗာရဏီပြီးဣတိပရဏအမိရတဲ့မိဂရာဝတ္တမှာရှိတဲ့မထေရကြီးတွေပေါ့ဘယ်ခါမှလည်းလို့ပြီးတော့သူ့ပြမရန်ခတ်ပြီးတဲ့အခါပေါ့ပထမသင်္ကနာတင်ပွဲအပြီးပေါ့ဘုရားရှင်ရဲ့မှာကြားချက်တွေကိုဆောင်ရွက်ဖို့ရန်အတွက်စီဝေးခေါ်လိုက်တော့စီဝေးလိုက်တဲ့အပိုင်းမှာတော့ရှင်အနန္ဒာကနေပြီးတော့ရှင်သာဏမထေရဘုရားရှင်ကပြမရန်ခတ်ဖို့အမိန့်တော်မြတ်သတ်မှတ်ခဲ့တဲ့အကြောင်းလျှောက်ထားရောက်တဲ့ချိန်ကမှပြမရန်ဆိုတာဘာလဲလို့ထပ်မေးလိုက်တဲ့အခါကျတော့လေရှင်သာဏမထေရကပြောလို့ရပြောစီမင်္ဂကရှင်သာဏမထေရကိုတခွန်းတဘာဒမှမပြောရဲ့ဤဒီပင်ပြမရန်ဖြစ်ချေသည်ဆိုပြီးတော့ပြမရန်အမိန့်တော်ပြန်တန်းကြီးထုတ်ပြန်ပေးလိုက်တယ်အဲ့ဒီခါမှာကဲဒီပြမရန်အမိန့်တော်ပြန်တန်းကိုအရှင်ဘုရားပဲသွားဆောင်ရွက်ခြေတော့ဆိုပြီးတော့ထိုချိန်ကမှကောသံပြီးဘောဓိတယုံအကြောင်းတိုင်းမှာအရှင်သာဏမထေရကရှိနေတဲ့အတွက်နောက်ပါသံဃာတော်ခမမြတ်အင်အားမြတ်မြတ်ခေါ်ပြီးတော့အရှင်အနန္ဒာကကြွရတယ်ကြွပြီးတော့ပြမရန်ခတ်လိုက်ဒီပြမရန်အမိန့်တော်ပြန်တန်းရုပ်ဖတ်တာကိုကြားလိုက်တဲ့ဒီပြိုင်တဲ့ရှင်သာဏမထေရဘုံကနေလဲထွက်သွားတယ်ဟုတ်တယ်မလားတပည့်တော်ဘယ်လိုလုပ်တော့မလဲဘယ်လိုမှစကားမပြောတော့ဘူးဆိုရင်ဟုတ်တယ်မလားဘာဖြစ်လို့လဲသူ့မှာကမာနကြီးတယ်ဒီမာနကိုနှင်းချိုးမှဒီမဲ့ဖို့နိဗ္ဗာန်ကရမယ်ဆိုတော့ဘုရားရှင်မြင်လို့သို့တော်လည်းဘုရားရှင်တက်တော်ထင်ရှားရှိစဉ်အခါမှာဒီမာနကလည်းမကြနိုင်ဖြစ်နေတော့မဲ့ဖို့နိဗ္ဗာန်မရနိုင်ဘူးဆိုတာလည်းသိဒီပြမရန်ခတ်လိုက်လို့ရှိရင်တော့မဲ့ဖို့နိဗ္ဗာန်ရလိမ့်မယ်ဆိုတဲ့ဥတည်ချက်ဖြင့်ဘုရားရှင်ကလည်းပြမရန်အမိန့်ပေးခဲ့ပါတယ်အဲဒီပြမရန်ခတ်ပြီးတဲ့အခါတတိယတော့ထဉာဏ်တစ်ပါးနဲ့သွားချင်းကပ်ပြီးစကားပြောကြည့်ဟိုရန်ကသူတခွန်းမှစကားမပြောနောက်ထပ်တစ်ပါးအနံကပ်သွားပြီးစကားပြောကြည့်ဟိုတစ်ပါးကလည်းသူတခွန်းမှမပြောအဲဒီလိုနဲ့ယဟန်ဒီတစ်ပါးပြီးတစ်ပါးလှည့်ပြီးချင်းကပ်ပြီးစကားပြောလိုက်တဲ့တစ်ပါးမှသူစကားပြောတဲ့ပုဂ္ဂိုလ်မရှိတော့ဘာလုပ်လဲတပည့်ကလေးလွယ်နထသင်္ကန်းလေးပခုံးတင်သင်္ကန်းလေးယုံပြီးတော့နော်နထသင်္ကန်းလေးပခုံးတင်တပည့်ကလေးပခုံးပေါ်လွယ်ပြီးတော့
ဘောဓမီပြီးဂေါတိတယုံကြောင်းတဲ့ကြောခိုင်းပြီးတော့သူကထုတ်ခဲ့ရတယ်ဘယ်ရောက်လာလဲဗာရဏသီပြီးဣတိပရဏအမိရတဲ့မိဂရဝံတော်ရောက်လာအဲဒီမိဂရဝံတော်ရောက်တဲ့အချိန်ခါကျတော့မှသံဝိကတွေဖြစ်ပြီးတော့တရားတွေတကယ်အထုတ်လိုက်တော့ခန္ဓာ၅ပါးခဏခဏပြောနေတယ်နော်အတိတ်အနာဂတ်ပစ္စုပန်ဣဇဒဗိဒဩဒါရိကဒုက္ခမဟိနပဏိတဒုရတန္တိကတို့ခေါ်ဆိုအပ်တဲ့12မျိုးသောအကျင့်အဖြစ်ဒီနေတဲ့ဒီခန္ဓာ၅ပါးတို့ရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်တွေကိုရှင်းရှင်းသိတယ်။မေဖို့နိဗ္ဗာန်ကမဆိုင်ဖြစ်ဘူး။ဗာရဏီပြည်ဣတိပရဏအမိရတဲ့မိဂရဝံတော်မှာရှိတဲ့မထေကြီးတွေတန်ချင်းကပ်ပြီးမင်းမြန်လျှောက်ထားတော့လည်းမထေကြီးတွေကလည်းဒီခန္ဓာ၅ပါးကိုပဲအနိစ္စဒုက္ခအနတ္တရှုဖို့အနိစ္စနဲ့အနတ္တရှုဖို့ပဲညွှန်ကြားတယ်ဒုက္ခလို့ရှုဖို့တော့မညွှန်ကြားဘူး။ဘာဖြစ်လို့လဲ။ဒီကကြီးတွေဘယ်လိုသဘောပေါက်လဲ။စေသနာမထေမှာခံယူချက်ကလေးတစ်ခုရှိတယ်။သူပြောနေကြစကားလေးဒီကပြောနေကြစကားလေးကဘာလဲဆိုတော့ယရအိဋ္ဌံတံဒုက္ခအကျဉ်းသဘောတရားဒီအနိစ္စမှန်တယ်ထိုအနိစ္စမှန်ရင်ဒုက္ခပဲဘာဖြစ်လို့လဲဖြစ်ချင်းပြည့်ချင်းတန်ချက်ဖြင့်အနိစ္စခံရရတယ်ဖြစ်ချင်းပြည့်ချင်းတန်ချက်ဖြင့်အနိစ္စခံရတဲ့သဘောဒီဒုက္ခပဲဒုက္ခဆိုတော့အဲ့ဒီစကားလုံးကိုသူကကင်ပြီးတော့မဲ့ညာဖိုးညာရတယ်ဆိုတဲ့အရှင်ဘုရားတို့ကလည်းဒုက္ခရောက်နေတဲ့ပုဂ္ဂိုလ်ကြီးပဲလို့သူကဒီလိုပြောတတ်တယ်ဘာဖြစ်လို့လဲဒီမဉ္ဇဉ်ပူဉ္ဇဉ်ကလည်းဖြစ်ပြီးရင်ပြည့်နေတယ်အနိစ္စတရားအနိစ္စမှန်ရင်ဒုက္ခလို့ဘုရားကဟောထားတယ်မက်ဆေ့စရတိတွေလည်းတို့ကနိစ္စထောတာမဟုတ်ဘူးမက်ဆေ့စရတိတွေအာယုံဖြစ်တဲ့အတ္တကတ္တအငြိမ့်တနိဗ္ဗာန်ကနားလျင်နိစ္စထောတာတရားအတ္တကတ္တအငြိမ့်တနိဗ္ဗာန်ကိုလှမ်းအာယုံယူနေတဲ့သိနေတဲ့ဒီမက်ဆေ့ဖို့စိတ်တွေကအနိစ္စတရားဖြစ်ပြီးရင်ပြည့်တယ်သူတို့မှာဥပ္ပတိပဲရှိတယ်ယရဏိစ္စတံဒုက္ခဆိုတဲ့ဒေသနာတော်အတိုင်းပြောရင်တော့သူကဖြစ်ပြီးပြတ်မှုရှိနေတဲ့အတွက်သူတို့လည်းဒုက္ခတရားတွေပဲဒါကြောင့်မဉ္ဇဉ်ဖုန်ညာမစိတ်စိတ္တိတွေဖို့စိတ်စိတ္တိတွေဟာဒုက္ခတရားဖြစ်နေတဲ့အတွက်မဉ္ဇဉ်ဖုန်ညာရတယ်လို့ဝန်ခံနေတဲ့အရှင်ဘုရားတွေဟာဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တွေပေါ့ဒုက္ခဒီလိုပြောတတ်တယ်အဲ့ဒီအပြောကိုရှောင်ကျင်လို့မထေကြီးတွေကကဲအဲ့ခန္ဓာ၅ပါးကိုအနိစ္စလို့ရှုအတ္တလို့ပဲရှုတယ်ကွာဆိုပြီးဒီလိုပဲပြောလိုက်အဲ့ဒါနည်းနည်းတခါကြီးတွေတတိထားကြစကားသိကတ်တာဟာနေရာကမှသိပြီးတော့မကောင်းဘူးနော်ဒါနဲ့အနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးရှုနေတော့လေမဉ္ဇဉ်ကမဆိုင်ဖြစ်နေတော့မှမန်ဆိုကျိုးရင်လေအဲ့ဒါတော့ဒီယမရအစရှိတဲ့ကံလေးတွေပေါ့လေဒါပြန်လီရုပ်သိမ်းခွင့်ပြပေးထားပါတယ်အဲ့ဒီတော့မန်ဆိုကလည်းကျိုးတော်ပြီးဖြစ်တော့တန်ဃာတွေကလည်းသူ့ကိုစကားပြောလာပါပြီဘုန်းကြီးတို့ရှင်အနန္ဒကတော့ဘုရားရှင်ဓမ္မတရားတွေကိုသေချာစနစ်တကျလက်ပုလက်ကျသိရတဲ့ပုဂ္ဂိုလ်ဖြစ်တယ်ဒီတော့ရှင်အနန္ဒနဲ့အနန္ဒလေးအမတန်ရင်းနှီးတယ်ရှင်အနန္ဒထံကအကျိုးကြောင့်တင်ပြလျှောက်ထားရင်လည်းရှင်အနန္ဒကငါ့ကိုတော့ကိုကြီးမှာပဲညှို့လင်းကျကြီးစွာဖြစ်သူလက်သိခင်တယ်ရှင်အနန္ဒကိုဖောဘက်တော်တွေဖြစ်ကြတယ်အဲ့ဒါနဲ့ကောသမီပြီးဘောဓိတော်ကျောင်းတွေကိုတစ်ဖက်ပြန်သွားပြီးရှင်အနန္ဒကိုအကျိုးကြောင့်တင်ပြလျှောက်ထားတော့မှရှင်အနန္ဒကကိစ္ဆနာဂုတ္တသုတ်တံလို့ခေါ်တဲ့သုတ်တံလေးတစ်ခုဟောပြပါတယ်အဲ့ဒီသုတ်တံလေးမှာအစာပိုင်းမှာဥစ္စေတဒိဋ္ဌိနဲ့သတ္တရဒိဋ္ဌိခေါ်ပုံကိုဘုရားကဟောထားတယ်အလယ်ပိုင်းမှာခုနကအဝိဇ္ဇာပြည့်စရာသင်္ခါရစသည်ဖြင့်ကြောင်းကျိုးဆက်နွယ်နေတဲ့သဘောကိုမြတ်စွာဘုရားဟောတယ်နောက်ပိုင်းမှာကျတော့သန္တရာဆက်ချုပ်ငင်းဖို့ဝိဇ္ဇာရတွေ့ရောအတ္တိတဝိရကနိရောဓဆက်ဖြစ်တဲ့သန္တရာဆက်ရပြည့်စဲပုံကိုဟောထားတယ်အဲ့ဒီသုတ်တံဟောလိုက်တဲ့အခါကျတော့မှအဲ့ဒီဒေသနာနာကြပြီးတဲ့အဆုံးသောတာပန်တည်သွားတယ်ဆက်လက်ပြီးပေါ်များအထုတ်လိုက်တာမကြမီအရတ္တဖို့စိုက်သွားတယ်ဒါကြောင့်ကြောင်းကျဆက်ပရိစ္ဆာသမုပ္ပါကိုမရှုလို့ရှိရင်မေဖို့နိဗ္ဗာန်ရမလားမရဘူးသမုဒိယသစ္စာကိုသိမလားမသိဘူးနော်ကြောင်းကျဆက်ပရိစ္ဆာသမုပ္ပါကိုသိမှမေဖို့နိဗ္ဗာန်ရမယ်သမုဒိယသစ္စာကိုသိမယ်ဆိုရင်အတိတ်အနာဂတ်ကြီးလွှဲရှောင်လို့ရပါမလားမရဘူးဒီနေ့ပြည့်စုံပြည့်စုံတဲ့ကံကြောင့်ဒီနေ့အကျိုးပေးနေတာမဟုတ်ဘူးဒီနေ့ခန္ဓာ၅ပါးရတာမဟုတ်ဘူးအတိတ်ကကံကြောင့်သာလျှင်ဒီဘက်မှာဝိဘက်ခန္ဓာတွေကရနေတာဖြစ်တော့အတိတ်ကိုလှမ်းမရှုရင်အတိတ်ကကံကြောင့်ဒီဝိဘက်ခန္ဓာ၅ပါးသင်္ချာဖြစ်ပုံကိုကိုယ်တိုင်ဘယ်လိုသိမလဲမသိဘူးဆရာအပြောနဲ့တော့လွမ်းလို့ရတာပေါ့ဟာဒီကကြီးတွေအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်နော်သင်္ချာမှတ်ထားတာကအမတန်အရေးကြီးတယ်မှန်ပါဗျာဟုတ်ကလားသင်္ခါရကြောင့်ကံဝိညာဉ်ဖြစ်တဲ့ဝိညာဉ်ကြောင့်နာယုတ်ဖြစ်တဲ့ဟာဆရာကပြောပြီးသဘောကျတော့တယ်မှန်တယ်ဒီအဝိဇ္ဇာနဲ့သင်္ခါရကအတိတ်ကဖြစ်ခဲ့တယ်ဝိညာဉ်နဲ့တလန္တဖတ်တာဝေဒနာတနာဥပါဒံဘဝတွေကပြစ္ဆုတ်ပံဟိုဇာတိတရမရဏကအနာကဒါဟိုတေချာရှင်းပြီးပြလိုက်ပြီဒါတော့နားရှင်းတော်ပြီပြနားရှင်းအောင်လည်းပြီးရောလားမပြီးဘူးကိုယ်တိုင်သိအောင်ပြန်ပြီးလေ့ကျင့်
သူများထံမှာသင်သည့်အနေနဲ့သိတဲ့အတိကတော့ဟိုတဲ့အာဂမတုတ္တလို့ခေါ်ပါတယ်နော်အဲ့ဒီအာဂမတုတ္တနဲ့မလုံးလောက်ဘူးအဓိကမတုတ္တခေါ်တဲ့ကိုယ်တိုင်မျက်မှောက်ထွန်းပေါက်သိတဲ့အတိရအောင်တဆင့်တက်ပြီးကျင့်ရကျင့်လိုက်တဲ့အချိန်ကမှအဝိဇ္ဇာချင်းတူတယ်သင်္ခါရချင်းတူတယ်နာမည်တော့တူတယ်ဒါပေမဲ့အချင်းအရာချင်းမတူဘယ်လိုမတူလဲခုနကကြည့်ပေါ့မဟာဗုဒ္ဓပစ္စေကဗုဒ္ဓအလောင်းဖြစ်တဲ့အမျိုးကောင်းသမီးလေးရဲ့အဝိဇ္ဇာတဏဥပါဒံကြည့်နော်သူကဘုံမှာဂျပန်ထဲမှာပဲပြိတ္တန်ကြီးကြီးနေရတဲ့အမျိုးသားဖြစ်ဖို့စသည်ဖြင့်သူ့ရဲ့အဝိဇ္ဇာတွေကအားများတယ်နောက်တစ်ခုဟိုတနေ့ကပြောခဲ့တဲ့သူမနအမင်းသမီးပေါ့သူကြတော့ဘဝကြီးရဲ့အသွယ်သွယ်ဆိုတာထင်ရှားရှိနေခဲ့မယ်ဆိုရင်တော့မကြောက်မကြမတောင့်မတနဲ့အသက်မွေးရတဲ့သူဖြစ်ရဘာလို့ဤဒီစုတောင်းလူများအပေါ်ချစ်ခင်မြတ်တို့အပ်တဲ့သူမနအမည်ရှိတဲ့အမျိုးသမီးဖြစ်ရဘာလို့ဤဒီစုတောင်းဒီတော့လူများအပေါ်ချစ်ခင်မြတ်တို့အပ်တဲ့မကြောက်မကြမတောင့်မတပဲအသက်မွေးရတဲ့သူမနအမည်ရှိတဲ့အမျိုးသမီးလို့အတိမှားနေတဲ့သဘောကအဝိဇ္ဇာထိုအမျိုးသမီးဘဝကိုတွေ့တတ်မဲ့တဲ့သဘောကတဏှာစိတ်ကပ်ပြီးဆွဲနေတဲ့သဘောကဥပါဒာဒီအဝိဇ္ဇာတဏှာဥပါဒာသုံးခုခြံရံပြီးတော့ဝိပဿနာမြတ်စွာဘုရားအမှုရှိတဲ့သံဃာတော်တွေကိုညာလေးပါးနဲ့နှုတ်ကနာစွမ်းနေဆက်ကပ်ပြီးလှူဒန်းတယ်သင်္ခါရဒုသင်္ခါရတရားတွေထုတ်ပြသွားလို့ယုံနာစင်မှာနှုတ်နံထားခဲ့တဲ့စွမ်းအင်ကမ္မတတိတွေကကံပေါင်းလိုက်တော့အဝိဇ္ဇာတဏှာဥပါဒာသင်္ခါရကံနာမည်ချင်းတော့တူတဲ့အချင်းအချင်းလေးတွေတူတာစွမ်းအင်မတူဘူးခုနကမဟာဗုဒ္ဓပစ္စေကဗုဒ္ဓအလောင်းအမျိုးသမီးလေးရဲ့အဝိဇ္ဇာတဏှာဥပါဒာသင်္ခါရကံနဲ့ဒီသုမနမင်းသမီးရဲ့အဝိဇ္ဇာတဏှာဥပါဒာသင်္ခါရကံတူလားမတူကြဘူးနာမည်ကတူလားနော်ဖြစ်ပုံအချင်းအချင်းလေးတွေမတူဘူးနောက်တစ်ခုပြောနေကြပဲခဏခဏပြောမယ်တတိယတော့အနောဇာဒေဝီကြီးပေါ့ခုဘဝမှာမဟာကပိနမင်းကြီးရဲ့မိဖုရားကြီးလာဖြစ်ပါတယ်မဟာကပိနမင်းကြီးကဘုရားအတန်ကိုနားထောင်နေရကနေလောကမှာတာဝတိကုံတရီထံမှတဆင့်ပေါ့လောကမှာကျွန်တော်တို့ရဲ့တာဝတိမှာဘုရားရှင်ဘုရားမှာဧကံပွင့်နေပြီတရားရှင်တရားမှာဧကံပွင့်ထုံးပေါ်ပေါက်နေပြီသံဃာပြသံဃာမှာဧကံပွင့်ထုံးပေါ်ပေါက်နေပြီဆိုတဲ့ယရဏသုံးပါးတို့ပွင့်ထုံးပေါ်ပေါက်တဲ့သတင်းကြတော့ဝိညာဉ်တော်မှာကြားတယ်နန်းတော်တော့မပြန်ဘူးဝိညာဉ်တော်ကစားထွက်လာတဲ့မြင်းတွေကိုစီးပြီးတော့အမတ်တထောင်ခြံရံပြီးတော့အဲ့ဒီမြင်းတွေနဲ့တချီတဲ့သာဝတိရှိရောက်ခဲ့လမ်းမြောက်ပြီးတော့ခီးနှင်ခဲ့ချက်ချင်းတော့ထွက်ခဲ့နန်းစည်းပင်ကိုစွန့်ခဲ့အဲ့ဒီကုန်းတယ်တွေကိုပဲတဆင့်စကားလေးမှာကြားလိုက်တယ်သွားနန်းတော်ကိုသွားသင်တို့စုပြီးတော့ယူစေ